တခါကအင်မတန်တင်းငယ်ပြီးအပြစ်ကင်းစင်လွတ်တဲ့မိန်းကလေးတစ်ယောက်ရှိခဲ့ဖူးတယ်။သူမရဲ့တန်ရှင်းစင်ကြယ်မှုကိုမြင်လိုက်ရတဲ့ခဏမှာပဲဖားဦးကြီးဟာသူ့ရဲ့တားဖြစ်သူအတွက်ဇနီးအဖြစ်သိမ့်ပိုက်ဖို့အတင်းအဓမ္မခေါ်ဆောင်သွားခဲ့ပါတော့တယ်။ဖားတာအဖေကတော့ဘာမှပင်ပန်းခံစရာမလိုပဲလှပတဲ့သတို့သမီးလေးကိုရတော့မယ်ဆိုပြီးပြောနေကြတာပေါ့။ဒါပေမဲ့ဖားနဲ့လက်ထပ်ရမယ်ဆိုတဲ့အတီးကတီးတလီလေးရတော့အိမ်မက်ဆိုးတစ်ခုလိုပါပဲ။သူမဟာကြောက်လန့်တကြားနဲ့ငိုကြွေးနေခဲ့တယ်။ဒီမြင်ကွင်းကိုကြည့်နေရတဲ့ရေအောက်ကငါးလေးတွေဟာတီးတလီလေးကိုတနာကရုဏာတတ်မိကြတယ်။ဒါကြောင့်သူတို့အားလုံးစုပေါင်းပြီးသူမထိုင်နေတဲ့ဂျာဖက်တန်လေးကိုကွက်ဖြတ်ပေးလိုက်ကစီးစင်းနေတဲ့ရေစီးနဲ့အတူလွတ်မြောက်အောင်ကူညီပေးခဲ့ကြပါတယ်။တီတလီလေးဟာရေစီးအတိုင်းမျောပါလာရင်ပန်းပေါင်းစုံပွင့်တဲ့ခြိုင်ဝမ်လေးတစ်ခုကိုရောက်လာခဲ့တယ်။အဖေါ်မရှိတယောက်တည်းဖြစ်နေပေမဲ့သူမအားမလျှော့ခဲ့ဘူး။မြက်ပင်လေးတွေနဲ့ပိုင်ကျိုးလေးလုံးပန်းဝရီလေးတွေတောက်ရင်းအသက်ဆက်ခဲ့တယ်။ဆောင်းတွင်းရောက်လာတဲ့အခါမှာတော့ပန်းတွေအားလုံးညှို့နှွမ်းသွားပြီးပတ်ဝန်းကျင်တစ်ခုလုံးနင်းတွေဖုံးလွှမ်းသွားခဲ့ပြီးအစားအစာလေးမရှိအေးစိမ့်လာတဲ့တန့်ကြောင့်တီတလီလေးဟာနင်းတော်တွေမှာတတိလစ်လေးချသွားခဲ့ပါတော့တယ်။ကျမင်းကြီးတကောင်ကသူမကိုတွေ့သွားပြီးသူ့ရဲ့တွင်းထဲကိုခေါ်ဆောင်သွားခဲ့တယ်။ကျမင်းကြီးရဲ့ကရုဆိုင်မှုကြောင့်ဒီတလီလေးအသက်ချမ်းသာရခဲ့တယ်။ဂျေဆုဆက်တဲ့အနေနဲ့ကျမင်းကြီးရဲ့အင်းအလုပ်တွေကိုဝိုင်းကူလုပ်ပေးရင်းအတူနေထိုင်ခဲ့ကြတယ်။ဒီနေ့မှာတော့ချမ်းသာတဲ့ပွေးကြီးဟာကျမင်းကြီးစီအလေလာရင်းဒီတလီလေးကိုမြင်မြင်ချင်းချီမိတွားပြီးလက်ထပ်ဖို့ကမ်းလှမ်းခဲ့ပြန်တယ်။ဒီတလီလေးဟာကျမင်းကြီးရဲ့မျက်နှာကိုထောက်ပြီးလက်ခံလိုက်ရပြီးမြင်ရင်းထဲမှာတော့ပူးဆွေးနေခဲ့တာပေါ့။ပွေးကြီးရဲ့တွင်းနက်ထဲကိုလိုက်တွားနေတော့မှဒဏ်ရာရနေတဲ့စားကလေးတစ်ကောင်ကိုမြင်လိုက်ရတယ်။ကျင်နာတက်တဲ့ဒီတလီလေးဟာစားကလေးကိုတနာပြီးမဲ့စိတ်ချမ်းကိုချမ်းရှိတဲ့ပွေးကြီးကတော့သူမကိုမောင်းမိုက်တဲ့တွင်းတွေကိုပဲအတင်းဆွဲခေါ်ပါခဲ့တယ်။ဒီတလီလေးဟာပွေးကြီးမသိအောင်စားကလေးစီတိတ်တိတ်လေးပြန်လာပြီးနေတိုင်ပြုစုဆောင်ရှောက်ပေးခဲ့တယ်။အချိန်တက်လို့ဒဏ်ရာတွေပြောက်တဲ့အခါစားကလေးဟာခေါင်းခင်ပြားတွေကိုလွတ်လပ်စွာပြန်ထမ်းထားခဲ့ပါပြီ။မင်္ဂလာပွဲကျင်းပမယ့်နေ့ရောက်လာပြီးဒီတလီလေးဟာသူမမချစ်တဲ့ပွေးကြီးနဲ့လက်ထပ်ရတော့မှမို့လို့မျက်ရည်တွေနဲ့မင်္ဂလာဝတ်စုံကိုချုပ်လုပ်မိခဲ့တယ်။အဲ့ဒီအချိန်မှာပဲသူမပြုစုခဲ့တဲ့စားကလေးလေးဟာပြန်ရောက်လာခဲ့ပါတယ်။စားကလေးကသူမရဲ့မျက်ရည်တွေကိုတုပ်ပေးရင်မင်းရဲ့ဘဝကိုမင်းမချစ်တဲ့သူအတွက်အနစ်နာမခံပါနဲ့လို့ပြောလိုက်တယ်။စားကလေးဟာဒီတလီလေးကိုသူ့ကြောပေါ်တင်ပြီးဝေးလာနဲ့တောင်းပအရက်ကပန်ကင်းကြီးစီကိုပြန်ပန်းခေါ်ဆောင်သွားခဲ့ပါတော့တယ်။အဲ့ဒီနေရာမှာတော့ပန်းဝရီတွေနဲ့လာပနေတဲ့ပန်းမင်းသားလေးတစ်ပါးကစောင့်ကြိုနေခဲ့တယ်။သူတို့နေရောက်ဟာမင်းမြင်ချင်းချင်းမိကားကြပြီးဒီတလီလေးဟာလေသူမတကယ်ထိုက်တန်တဲ့ပျော်ရွှင်မှုနဲ့နှွေးထွေးတဲ့အချစ်ကိုနောက်ဆုံးမှတော့ရှာဖွေသိရှိသွားခဲ့ပါတော့တယ်။